I am sailing. I am sailing. Sorry, နည်းနည်းရလာမသိဘူးနည်းနည်းဟိုစာသားလေးကမြန်မာနဲ့ဟိုနဲ့ကူးနေရောလေကျွန်တော်မေ့နေတာတချင်းတွေကလည်းနည်းနည်းဟိုပြီးတော့ I am flying. I am flying. Cross the sea, cross the sky. I am flying. Can you hear me? Show the damn night far away to be with you. Ceiling ဆိုတဲ့ချင်းလေးဆိုချင်ပါတယ်ဟမ် Ceiling အော်အင်္ဂလိပ်ချင်းလေးဆိုအမဟုတ်ပြီဟုတ်ကဲ့အကျော်တွေက short I am sailing I am sailing ဟိုပြီးတော့ sorry နည်းနည်းရလာမသိဘူးနည်းနည်းဟိုစာသားလေးကမြန်မာနဲ့ဟိုနဲ့ကူးနေရောလေပြန်ပြီးတော့ဆိုပြီးလို့ရလားကျွန်မလည်းအဲ့တချင်းကကြာနေတော့မေ့နေတာတချင်းတွေကလည်းနည်းနည်းဟိုပြီးတော့ဘောနော်ဟုတ်ကဲ့နောက်တော့ဟုတ်ကဲ့ကျေးဇူးပါကိုအောင်ကိုလေးလို့ခွင့်ပေးရနောက်နည်းနည်းလေးပြန်စဉ်းစားလာပါနော်စာသားတွေကဟိုI am flying I am flying across the sea across the sky I am flying I am flying across the sea to be with you to be free Can you hear me Can you hear me Show the damn night far away I am trying forever crying to be with you Who can say Can you hear me Can you hear me Show the damn night far away I am trying forever crying to be with you who can say ရပါပြီတမရပြဒီစင်ကြတော့ဟိုပွေစီဒီခေတ်ကတော့ကိုယ့်ဘာသာကိုအခွေထိုးပြီးနားထောင်ခဲ့ပူတယ်ဗောနော်ရုတ်တရက်မေတော့ကိုလည်းတချင်ကမှတ်မိတော့အဲ့တော့အစားသားလေးမထောက်ပြနိုင်တဲ့အတွက် sorry ပါရှင်ရပါတယ်ဟုတ်ရတာတော့ကိုလည်းထောက်ပြပါတယ်ဤဆောင်ကလည်းလေအဲ့တော့ကိုကြီးပြောပြပါအောင်ဆိုတော့တော့အားနဲ့မှန်နဲ့တော့တွေ့ရတယ်ဗောနော်ဟုတ်ကဲ့ပါမယ်တချင်းသုံးပုံလုံးမှာဒါပေမဲ့ခုနတွေ့ရပြီမဲ့လည်းပဲခုနပြောလို့ဒီကြားထဲမှာတချင်းရဲ့တချင်းတိုင်းမှာသူကဒီမူးနဲ့ပဲသုံးသွားတာမျိုးတွေ့ရတယ်ဗောနော်နောက်အဆင့်တွေကိုတကယ်လို့တက်တဲ့အခါမှာဒီလိုပုံစံမျိုးနဲ့ဟိုတက်တက်မှတ်ထဲသွားလို့မရတဲ့အပိုင်းလေးတွေရှိပါတယ်ဟုတ်ကဲ့ပါဒါကြောင့်မလို့ကျွန်တော်အနေနဲ့ကတော့ကျွန်တော်တို့စဉ်းစားမဲ့အထက်ကိုကျွန်တော်ထည့်လိုက်ပါတယ်လို့ကျွန်တော်သိချာဗောနော်တကယ်လို့မြန်မာစတာပြန် ကဲအင်္ဂလိပ်တချင်းဆိုတာအရန်ကိုကောင်းပါတယ်ဒါကပ်ရှင်နဲ့ပတ်ကြည့်အောင်နော်နားနားရဲ့အကိုခဏနားလဲကဲမိတ်ဆွေတို့ရဲ့အမြင်ကိုလည်း comment မှာမှတ်ချက်ပေးခဲ့လို့ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်